อ๋อไอ้เราตัดชิ้นขมิ้นเอาเอาเอ็มบ์เอ็มบ์เอ็มบ์ก็ได้ตามมาข้ามาจนว่าตอนนั้นเราอยากลาไปแกอ๋อไอ้เราเข้ามาเรียนพวกประเทศที่เข้ามาเรียนจะลูกค้าเด็กไม่ใจจ๋าจะรอเรื่องเชื่อละอ๋ออัลลูสูรอเลยอัลลูสูรอโอ้อัลลูลูกแบบมีปีจ๋าบ้าลูกแบบเยอะจริงเนาะโอเคว่าเราต้องมีก็ว่าเซ็กซี่ตัวใหญ่แบบตัวโบว์เว้အဲ့တော့ရာသီနေကြအဲ့တော့ဘာလို့လုပ်ချက်လဲအရင်တော့ကျတော့ခန္ဓာကိုယ်ပိုင်းနဲ့ပတ်သက်ပြီးတော့ကိုယ်ကအရင်ဆော်တယ်အဲ့တော့ sexy ပုံစံလေးအကြိုက်ဖြစ်တယ်ဒါပေမဲ့အခုနောက်ပိုင်းတော့အဲ့လိုမျိုးတော့တိတ်မရှိပါဘူးအခုကတော့အရင်ကျွန်တော်ဝနေပြီဝတာမဟုတ် body ကျနေပြီအဲ့တော့တိတ်တော့တိတ်တော့လက်မခံဖြစ်ဘူးဘာလို့လဲကိုယ်ကိုယ်တိုင်းတိတ်ချကစားပြီးတော့တိတ်ချ perfect ဖြစ်တဲ့အချိန်မှာရိုက်ဖြစ်မှာအချိန်ကလည်းအရင်မပြီးနိုင်အဲ့လိုဖြစ်နေတာမနေ့အစိုးကပရီပရိုဒက်ရှင်ဝင်တာကမ္ဘောဒီးယားကားအတွက်လေမအေးရတယ်အဲ့ဒါကြောင့်အခုပွဲပြီးအဲ့တော့ပြပချင်းပြေးလာတာကမ္ဘောဒီးယားကားကစားတော့မှာကမ္ဘောဒီးယားကားကစားတော့မှာခင်ဗျဟုတ်ဟုတ်ကဲ့ပါဒီကောလည်းပဲဒီအတိုင်းနဲ့အတိုင်းရှင်းရမှာဆိုတော့ဘာလို့ဖြစ်လဲကျွန်တော်တို့အခက်အခဲမရှိတာကမ္ဘောဒီးယားမင်းသမီးအတွက်ကြတော့အခက်အခဲရှိရုပ်ရှင်တကားလုံးကမ္ဘောဒီးယားမင်းသမီးလေးကမြန်မာလိုပြောရမှာဒီနေ့ဆိုရင်လေစင်သစင်းကိုအရန်ကြတယ်ဘာလို့လဲဆိုဘာသာစကားမတူတဲ့ဟာတွေပြောမြန်မာလိုပြောမှဆိုတော့မင်းသမီးလေးအရန်တော်တယ်သူကြိုးစားတယ်ဥမာကျွန်တော်ဆိုပါဆိုကျွန်တော်ဒီဘယ်လိုပြောမလဲအိဒီယာကတကားလာပြီးကန်လမ်းမှထားတကားလုံးမှာအိဒီယာလို့ပြောရမှာဆိုရင်ကျွန်တော်တကားမှမသိတဲ့စကားတခုကိုကျွန်တော်ဘယ်လိုပြောမလဲအရန်ခက်ပါလေဟုတ်ဖက်အိဒီယာလို့ပြောရကျွန်တော်အိဒီယာလို့ပြန်ဖြေရမှာအဲ့လိုပေါ့အခုကမ္ဘောဒီးယားမင်းသမီးလေးဆိုရင်သူနဲ့ကျွန်တော်နဲ့ဆိုရင်မြန်မာလိုပြောရင်စားပြီးလိုက်လားဆိုရင်သူကမြန်မာလိုစားပြီးပြီဆိုတဲ့ဟာမျိုးပြန်ပြောရမှာဒါပေမဲ့အဲ့စားပြီးပြီဆိုတဲ့ဟာကြီးကို तू ကအသေးချက်ထားမှရမှာပြီးတော့ကျွန်တော်စကားဆုံးရတဲ့ဟုတ်လဲ तू ကဘယ်နေရာမှာဆုံးနေဆိုတာဟုတ်လဲ तू မှတ်ထားမှာအဲ့တော့အခက်ခဲတော့ရှိတယ်ဒါပေမဲ့ new challenge ပေါ့နော်ဟုတ်ဟုတ်ဆရာကျွန်တော်ပြောအင်္ဂလိပ်လိုပြောတာမပေါ့လားဆိုမဟုတ်ဘူး तू ကကမ္ဘောဒီးယားမင်းသမီးမြန်မာလိုပဲပြောချင်တယ်ဆိုတော့နည်းနည်းတော့ဟုတ်ဖြစ်တယ်ပြောစရာတော့မပေါ့ဆရာဟုတ်ကမ္ဘောဒီးယားမှာတော့ရပ်ပဲဆိုမြန်မာနိုင်ငံမှာနေရပဲရိုက်မှာ channel ဟာကမ္ဘောဒီးယားမှာပဲရိုက်လာပြောပါတယ်ပြောပါစားဟိုမှာပြည်သက်တွေအများကြီးရှိရလို့ကြားတယ်အဲ့ဒါကြောင့်ပူပြောရခင်ဗျာ guide တွေ set တွေကဆိုတော့ကြာတော့ဒီနဲ့စာလို့ပြောတော့ကိုယ့်ကိုယ်ကိုယ်ပြောပြီးတော့ကဲလို့ပါတယ်ပါရအောင်စာအခုမလုံးဖြစ်ဘူးမလုံးဖြစ်လို့မှာပိန်ညောင်ရုပ်ဖြစ်နေတယ်ကျွန်တော်မျက်သွင်းနေကြပြီတော့တကြံကမ္ဘောဒီးယားမှာပဲဟုတ်ဟုတ်ဒီထက်မကစူးစမ်းသွားမယ်လို့ mind တစ်ခုရှိလဲနားလည်ပြီးပါတော့